အားလုံးပဲမင်္ဂလာပါဆရာကြီးတော်ရဲ့မိမဒီကာဆိုတဲ့စောက်ကလေးရဲ့အပိုင်း3ပဲဖြစ်ပါတယ်ဒီမှာတခုဖြတ်ပြောပါရစေကျွန်တော်ဂျာနယ်တစ်စောင်အတွက်ခန္ဓာတစ်ခုတာဝန်ယူလုပ်ပြီးတော့ကလူတိုင်းကိုမေးခွန်းတစ်ခုမေးဘူးတယ်ကြွားဝါချင်းဆိုတာရှိတယ်မရှိတဲ့လူတိုင်းကမရှိတဲ့လို့ပဲဖြေကြတယ်ဒါပေမဲ့အတွင်းကြကြမေးကြည့်တဲ့အခါအိုးရှိတဲ့နာပေါ့လေခုမှထူးခြားတဲ့ကိစ္စလေးရှိရင်ဘယ်သူကနေနိုင်မလဲအဲ့ဒီတော့ကြွားဝါချင်းမရှိတဲ့ဆိုတာကမဲများပြီလူတိုင်းရဲ့စိတ်ထဲမှာကြွားဝါချင်းရှိတဲ့ဆိုတာလူတိုင်းလက်ခံထားကြတယ်မိန်းမတွေမှာပိုဆိုးပါတယ်မကြွားဘူးတဲ့မိန်းမတစ်ယောက်မှကျွန်တော်မမြင်ဘူးကျွန်တော်အမေလည်းကြွားတာပဲဟဲ့ဒါငါသားလေစာရေးဆရာအကြီးတော်တဲ့မှတ်ထားကြကျွန်တော်တို့ကရှက်တယ်ဒါကြောင့်အမေဟာအမေတွေ့တဲ့လူတိုင်းကိုလိုက်မိတ်ဆက်မပေးပါနဲ့ရှက်ဆရာကြီးဆိုတော့ကျွန်တော်အမေကဘာပြောတယ်မှတ်လဲဟဲ့ဟုတ်တယ်ဟာဂုံဖော်တာပဲဘာရှက်ဆရာရှိလို့လဲမိပါဆိုတာသားသမီးကိုကြွားကြတာပဲနင်စာရေးဆရာမဖြစ်ဖက်လမ်းဘေးမှာတောင်းစာနေတောင်ဟဲ့နင်သားကဘာလုပ်လဲငါသားကတော့လမ်းဘေးမှာတောင်းစာတာတောင်တနေ့3-4တောင်ရတယ်ဆိုပြီးကြွားဦးမှာကဲမိမနဲ့အကြွားဘလို့ခွဲကြလို့ရအောင်မှာလေဒါဟာလေကျွန်တော်အစကပြောခဲ့တဲ့အတိုင်းရှင်ပြန်ချင်းတစ်မျိုးပါပဲကြွားဝါချင်းသည်ရှင်ပြန်ချင်းတစ်မျိုးပါပဲကဲအခုကျွန်တော်ကမိမတွေနဲ့ပတ်သက်တဲ့ပုံမြင်လေးတစ်ခုပြောပြပါမယ်ဒီပုံမြင်ကိုမှတ်မိလွယ်အောင်အပုပုံမြင်လို့မှတ်ထားပေးကြပါပုံမြင်ကလေးကပုပုကလေးပါဖတ်ကြည့်ပါဦးပြောဖို့ကောင်းပါလေရှင်ရခင်ကတကယ်တည်းလားမအင်မတန်ခင်မင်တဲ့တငယ်ချင်း၃ယောက်ရှိလေသည်အပုမိပုစိန်ပုဟုနာမည်တွင်သောထိုသုံးယောက်သည်အယံမြင့်လေးဘီကိုမကျော်လင့်ကစားအားလုံးကသူတို့ကိုသူတို့တော့ငါးဘီတယောက်ဘယ်တော့မှမလျှော့ပေခင်ဗျားတို့ဘဒုကိုသွားသတိရလဲခင်ဗျားတို့သတိရတယ်လို့ကျုံရဲ့သွားသတိရတယ်လေးဘီရှိလေးကိုသူမိရတော့ငါးဘီတလားနှစ်လားမသိဘူးရှိသူနောက်သူခုံတူတူဖနက်စီထားသောအပုကဆိုသည်တမီးကတော့ငါးဘီတစ်ခွဲရှိကအတန်ငယ်နေပြီနောက်ဖက်အစမတန်မြင်တော့တောက်ဖနဲ့စီထားသည်မိပုကစိုးသည်မတည်ဘူးတမီးကတော့သူတို့နဲ့အရက်တူတူပဲမိပုကြောင့်တော့ဖင်နိုင်ကုန်ကြိုးတက်ထားသလားထင်ရလောက်တော့ဂျပန်ဖနက်ကိုစီးရင်စိန်ပုကဝင်ပြော၏တူညီသောတစ်ချက်ကသူတို့သုံးဦးမှလွဲ၍မြည်သူနှင့်မှဖျားမတက်ကြပေဘုရားပေါ်၌ဖနက်စီထားတော့အရက်တိုင်းခံရမှလွန်စွာကြောက်၍ဖြစ်သည်သူတို့သုံးဦးတူညီသောအချက်မှအရက်တော်ပုသည်မှန်တော်လဲအသားဖြူဖြူရုပ်ရည်ယူပကာကြည်ပြော်ရှုပြော်ဖြစ်သောကြောင့်လူအများစိတ်ဝင်စားကြသည်သို့သောသူတို့သုံးယောက်ကတော့မြည်သူကိုမှစိတ်ဝင်စားသူတို့စိတ်ဝင်စားသည်ကသူတို့သုံးယောက်၏အတွင်းရေးသာကျောင်းစာကိုကြည့်၍ပြန်ကြသည်စာမွေးဝဲဖြေတိုင်းလည်းသူတို့သုံးယောက်ကအဆင့်တင်းတဲ့သုံးစာလဲတော်ကြသည်အင်မတန်လဲချစ်တဲ့ယောင်ထင်ရပါသည်သို့သောဟိခုဒီနေ့ကမိပုကိုပြောင်းကြီးအရင်မီးတော့မိပုကသူ့ကိုသူငါးဘီတစ်ခွဲတဲ့ငါမှပြင်ရည်ချင်လိုက်တာကောင်းမှလေးပြေကိုတော့မပြည့်တဲ့ဟာမြအေးဟဲငါလည်းမေးတာပဲငါကတော့ဥပ္ပလွအောင်သူတို့နဲ့အတူတူပဲလို့ပြောလိုက်တာအိုးအေးဒါကတော့ပြောရမှာပဲငါတော့ငါပဲနှစ်လို့ပြောလိုက်တာငါလွန်သလားလွန်မဟုတ်ဦးအေးနင်းရက်ကအဝေးကကြည့်ရင်ရှိလောက်တာအဲ့ဒီလိုအပုတွေပါနှစ်ယောက်ဆုံးရင်နောက်တစ်ယောက်အကြောင်းအတင်းချဟိုနှစ်ယောက်ဆုံးရင်လဲကို့အလင်းနဲ့သူတို့ဘာသာသူတို့လဲပတ်နေကြသည်ဤတို့ဖြင့်စောင့်မကြခင်တည့်ရနိုင်စိန်ပုတယောက်ထူးဆန်းစွာအနှွေးတဲ့တထဲဝက်လာဤသူဤအနွေးတယ်မှာသတိဆံတကောင်ဤအမွေဟုထင်ရလောက်အောင်တည့်ရလှပခန်းချလုံးနေဤအမှန်တော့ဤအပြုမူမှာအထူးဆန်းမှာသို့သောအပုနှင့်မိပုမှာစိန်ပုထိုအင်းကြီးကိုနွေးခေါင်ခေါင်ဝတ်လာသည်မှန်တော်လဲလုံးဝမမေးဘာမှမထူးဆန်းသလိုမသိခြင်းအောင်စောင့်နေဤစိန်ပုကသူအင်းကြီးအကြောင်းပြောခြင်းလို့နောက်နေလဲဝတ်လာဤနောက်တနေ့လဲဝတ်လာဤသုံးလေးရက်ကြာသောထိုနေ့မှာဟိုနှစ်ယောက်ကဟဲ့ဟဲ့စိန်ပုရဲ့အင်းကြီးကလှနေတာဈေးကြီးမှာပဲနော်ဟုတ်ပါဟဲ့အယောင်လေးရလေးလားဒီဇိုင်းလေးရလေးဆန်းလိုက်တာဘယ်ကဝယ်လာတာလဲဟင်အမြဲတမ်းငန့်လင့်နေပေမဲ့ယနေ့မှဖွင့်ပြောလိုက်တဲ့ဟိုနှစ်ပုစကားကြောင့်စိန်ပုရှာရသွား၏ထို့ကြောင့်မရှိမရှိမဲ့ရင်ကိုကော့ပြီငါကိုဝမ်းကွဲပေါ့ဟဲ့အမေရိကကပို့လိုက်တာငါကဒီဈေးကြီးတာကြီးမပို့ပါနဲ့လို့ဆိုတာမရဘူးဒေါ်လာ240ဆိုလာပဲအမေကြီးကကပို့လိုက်တာစိန်ပုစကားကြောင့်နှစ်ပုကောင်းတစ်ဆက်ဆက်ညှိသည်နောက်ဆက်တွဲတော့တည်တယ်မဟုတ်လားစိန်ပုတို့ကြွားကောင်းကောင်းနဲ့ကြွားတာသူကိုယ်တိုင်ပဲအမေကြီးကားကိုအိမ်ဦးနဲ့ကျမ်းမြေအခေါက်ခေါက်ခါခါရောက်ဖူးသလိုသူစကားကိုဟိုနှစ်ပုကတော့ဘာမှမတန်နိုင်တော့သလိုဟန်မျိုးနဲ့
င်းဘောဟုတ်တဘောစသဖြင့်ကောင်းတညင်းငိမ့်သို့သောနောက်တနေ့မနေ့မှပင်စိန်ပုမျက်နှာပြတ်သွားလေသည်အဘဲကြောင့်ဆိုသောဟိုနှစ်ပုကတော့သူအမေကြီးကမှဒေါ်လာ140ကျသည်ဟုသောသုံးမွေးအင်းကြီးကိုအသွေးရောအမွေးပါချွတ်ဆိုဝဲလာကြသည်မဟုတ်ပါလားဟိုနှစ်ပုကတော့ခတိတိပင်ဤကွယ်နှင့်အမေကြီးကပူးလိုက်တဲ့အင်းကြီးမျိုးဘူကျုံစည်းလမ်းဘေးမှာအမေကြီးတယောက်ကားနဲ့អော်ပြီးလာတော့လေးဘေးနေရမယ်ဆိုလို့ဒိုးလဲဝမ်းသာအားရဝင်ဆွဲလာတာနေလို့ဒေါ်လာနဲ့တော့မပြရဘူးပေါ့ဟေးနှစ်ကြွတွန့်နဲ့ငါးပွန်တဲ့2500ဟုဆိုလိုသည်စင်ပုခင်ဗျာမနေ့ကကြွားလုံးကောင်းခဲ့သမျှဘာမျှပြန်ပြောလို့ပြောရမှန်းတော့မသိတော့ဘူးသူခင်ဗျာမနေ့ကအမေရိကထားသမျှဒီနေ့ကျတော့အမေကြီးကားနဲ့တွေ့နေပြီကိုဤသို့ပင်မိန်းမတွေရဲ့စိတ်တဘောထားကတော်တော်များများအပ်သည်လိုပါပဲအပြိုင်ဆိုင်လူတယောက်ရှိပြီဆိုမရရအောင်ရှာကြံပြိုင်တတ်ကြ၏ဒီပုပုံမြင်မှာပဲကြည်စင်ပုဒီအင်းကြီးတောက်လျှောက်ဝဲလာသမျှနှစ်ပုကဘာမှမမေးခဲ့ဘူးမမေးဘူးဆိုတာစင်ပုစီကဒီလိုစကားမျိုးထွက်လာမယ်ဆိုတာသူတို့ကြိုသိနေတယ်ဒါကြောင့်အပြောကြီးတဲ့စင်ပုကိုတောက်ဖြုတ်ဖို့စင်ပုအင်းကြီးမျိုးရန်ကုန်မြို့နဲ့မရရအောင်လိုက်ရှာထားတယ်တစ်ဖက်ကလည်းစဉ်းစားကြည့်စင်ပုကလည်းမလဲရှိပါမလားသူကလည်းဒီအင်းကြီးကိုတော်တော်လေးကိုနှိုက်နှိုက်ချွတ်ချွတ်ရှာဖွေပြီးတုံယုံတယုံဘသူမှဝတ်တာမတွေ့နိုင်တဲ့ဟာမျိုးကိုလည်းရှာဝတ်ထားတာအဲ့ဒါကိုဟိုနှစ်ပုကလည်းမရရအောင်ရှာဝဲတာစဉ်းစားကြည့်လေရန်ကုန်မြို့ဆိုတာအကျယ်ကြီးလေယောက်ျားတွေဆိုဘလို့ရှာမလဲဟိုနှစ်ဖူးကလည်းစဉ်းစားတာကြည့်သူတို့စိန်ဖူးရဲ့အင်းကြီးလိုမျိုးရှာမတွင်မချင်းဘာမှမပြောဘူးရပြီဆိုတော့မှအပိုင်ကိုချီပြီးကစ်တော့တာအဲ့ဒါအကြောင်းယောက်ျားသားများတတိထားရမှာကကိုအမားလုပ်တာကိုမိန်းမကတီးပြီးဘာမှမပြောဘူးဆိုရင်တေးကြပြီသူကိုယ်ကိုအပိုင်ကင်ဖို့စုံစမ်းနေပြီဆိုတာပါပဲအဲ့ဒီမှာမှသူဖွင့်မေးပြီဆိုရင်ဖြင့်လိန်ဖို့မကြိုးစားနဲ့သူ့လက်ထဲလက်စုပ်လက်ကင်မိနေပြီဆိုတာတေးကြပါပြီအဲ့ဒီလိုပြဿနာမျိုးကြုံခဲ့ရင်လဲကျွန်တော်ပြောခဲ့တဲ့အခုပုံမြင်ကိုပြန်သတိရလိုက်ပါသတိမရရင်တော့ခမရဲ့အမျိုးသမီးလက်ချက်နဲ့တက်ပြင်းပုပုလေးချရမှာတေးကြပါတယ်အခုခေတ်မိန်းကလေးတွေအလုပ်ကိုအရင်လုပ်နိုင်ကြပါတယ်ဘာဖြစ်လို့လဲဆိုတော့အလုပ်ကိုသူတို့ကပူရတဲ့လို့ပါလူတွေကလည်းဘာဖြစ်လို့လဲမသိပါဘူးဗျာကာယအားကိုရမယ်အလုပ်ကိုယောက်ျားလေးကိုခိုင်းတတ်ပြီကျန်တဲ့ကိစ္စတော်တော်များများမိန်းကလေးတွေသာအလုပ်ခန့်တတ်ပါတယ်ဤလေကိုယ်ဆိုလေလေကောင်းလေတန်ရတာလေးပဲရွေးခံမှာပေါ့မိန်းကလေးတွေဟာယောက်ျားလေးတွေထက်ကိုပရိယေပုံများပါတယ်သူတို့ပုံများတဲ့ပရိယေကလည်းလူများနဲ့စာရင်လူနည်းစုဒါမှမဟုတ်သူတို့ကိုချစ်ကြိုက်နေသည်ဟုထင်ရသောယောက်ျားသားများအပေါ်မှာဖြစ်ပါတယ်ဒါပေမဲ့တချို့ညံကြီးရှင်မိန်းမမျိုးလည်းရှိပါသေးတယ်ထူးခြားတဲ့မိန်းမတွေစည်ရင်းရွတ်ပြမနေတော့ပါဘူးအဲ့ဒီထဲကမှလူသိမ့်မသိတဲ့ထူးခြားတဲ့မိန်းမတစ်ယောက်ရဲ့မာယာနဲ့တွားပြီးတိုက်ဆိုင်နေလို့ပါနိုင်ငံငယ်လေးတငိုင်ငံကတာမန်မိန်းကလေးတယောက်ဟာကဘာမှာအထင်ရှားဆုံးဖြစ်တဲ့စစ်တူရင်သမားနှစ်ယောက်ကိုတစ်ချိန်နဲ့တစ်ပြိုင်တည်းမှာစစ်တူရင်ကစားဖို့စိန်ခေါ်ခဲ့ပါတယ်။အဲ့ဒီတဲ့င်းဟာတကဘာလုံးမှာရှိတဲ့စစ်တူရင်သမားတွေရဲ့ကြားမှာတုံလှုပ်သွားသည့်အထိရေးပန်းစားခဲ့ပါတယ်။ကဘာကျော်စစ်တူရင်သမားကြီးနှစ်ယောက်ဟာလည်းသူတို့နှစ်ယောက်သာစစ်တူရင်သမားအဖြစ်အကျိတ်နဲ့ရှင်ပြိုင်နေကြတဲ့သူတွေပါ။ဒါကိုဘာမှမဟုတ်တဲ့မိန်းမတယောက်ကနှစ်ယောက်စလုံးကိုတစ်ပြိုင်တည်းစိန်ခေါ်တဲ့အတွက်ဒီမိန်းကလေးရဲ့ညံကြီးဟာဘလိုမျိုးလဲဆိုတာခံမှန်းလို့ကိုမရနိုင်ပါဘူး။ဒါကြောင့်တည်ကျင်စိမ့်နဲ့နှစ်အောင်လုံးပြိုင်ပွဲကိုလက်ခံလိုက်ပါတယ်။တကယ်ရှင်မြိုင်တဲ့နေ့မှာမိန်းကလေးဟာကပ္ပစစ်တူရင်ချန်ပီယံနှစ်ယောက်ကိုတခန်းစီထားပြီးတပြိုင်တည်းကစားခဲ့ပါတယ်။ပူပြီးအံ့အသင့်စရာကောင်းတာကနှစ်အောင်လုံးကိုတပြိုင်တည်းကစားတာတောင်တရေကျခဲ့ပါတယ်။ဒါဟာတကဘာလုံးအံ့အသင့်စရာတင်းဖြစ်ခဲ့ပါတယ်။ကပ္ပကျော်နှစ်ယောက်ကိုတပြိုင်တည်းကစားတာတောင်တရေကျအောင်ကစားနိုင်တဲ့ဆိုရင်တယောက်ချင်းဆိုရင်ဒီကောင်မလေးကိုဘလို့ရှင်နိုင်တော့မှလဲဆိုတဲ့မေးခွန်းတွေတတိကြီးထွက်လာပါတယ်။ကဘာကျော်စစ်တူရင်သမားကြီးနှစ်ယောက်အတွက်လဲတုံလှုပ်စရာအကြောင်းအရာတစ်ခုပါပဲ။ဒီမိန်းကလေးရဲ့စစ်တူရင်တိုက်ကွက်တွေကိုပြန်စစ်ကြည့်တဲ့အခါမှလဲနှစ်ယောက်လုံးကသူတို့ထံမညံ့တဲ့ကြောက်စရာကောင်းတဲ့တိုက်ကွက်တွေဖြစ်နေကြောင်းထူးဆန်းစွာတွေ့ရပြန်ပါတယ်။တိုက်ကွက်တွေဟာဟိုလူနဲ့ဆင်းသလိုဒီလူနဲ့ဆင်းသလိုနဲ့ကြောက်စရာကောင်းနေပြန်ပါတယ်။မိန်းကလေးကလည်းကြီးညာပါတယ်။သူမဟာကဘာကျော်နှစ်ယောက်တွေမကပါဘူးကဘာကျော်ရှစ်ယောက်နဲ့လည်းတပြိုင်တည်းစစ်တူရင်ကစားဖို့ညံကြီးရှိပါတဲ့နောက်ဆုံးအသေးချာစီစစ်ကြီးမှဒီမိန်းကလေးလှုပ်သွားတာကဘာမှမဟုတ်ပါဘူးကဘာကျော်နှစ်ယောက်နဲ့စစ်တူရင်ထိုးနေချိန်မှာပဲဒီဘက်ကလူတက်တဲ့အကွက်ကိုဟိုဘက်ကလူစီသွားပြန်တက်ပြီးဟိုဘက်ကလူတက်တဲ့အကွက်ကိုဒီဘက်လာပြန်ရွှေ့သွားတာပါအမှန်တော့ဒီမိန်းကလေးကဂျားကပွဲစားလှုပ်သွားတာပါပဲတကယ်တမ်းစစ်တူရင်ထိုးနေတာကကဘာကျော်နှစ်ယောက်ပါပဲဒါပေမဲ့တရေကျသွားတာကဂျားပွဲသားမိန်းကလေးပါဒါကြောင့်သူမဟာကဘာကျော်ရှစ်ယောက်နဲ့စစ်တူရင်ကစားနိုင်ပါတယ်ဆိုတဲ့စကားဟာယုတ်တိရှိနေပြန်ပါတယ်ဒီလိုပါပဲ
မိမတွေမှာတခါတလေလုံးဝစဉ်းစားလို့မရတဲ့အကြံဉာဏ်မျိုးလဲရှိနေတတ်ပါသေးတယ်ခုနကကျွန်တော်ပြောပြမယ်ဆိုတဲ့မိန်းကလေးကလည်းကဘာကျော်စစ်တူရင်သမားနှစ်ယောက်နဲ့တပြိုင်တည်းရှင်ပြိုင်ခဲ့တဲ့မိန်းကလေးလို့ဉာဏ်ရည်မျိုးပါသူမနာမည်ကမျိုးမျိုးလို့ခေါ်ပါတယ်နာမည်ရင်းကတော့မျိုးလက်လက်ခိုင်းပါမျိုးမျိုးကဆရာဝန်မတစ်ယောက်ပါရုပ်ရည်ကလေးကတင်းတင်းနဲ့အပြင်ဆရာဝန်မဆိုတဲ့ဂုံပုတ်ကယောက်ျားသားများအားလုံးအတွက်စိတ်ကူးယဉ်စရာဖြစ်နေပါတယ်ဖြစ်ချင်တော့မျိုးမျိုးစည်းကမ်းထံရတဲ့ရက်ွက်ကလူဆိုးလူမိုက်ပေါ်တဲ့ရက်ွက်မှုပြဒနာကစတော့တာပါပဲရက်ွက်ထဲကအဆိုးဆုံးအမိုက်ဆုံးဆိုတဲ့မောင်လှကမျိုးမျိုးကိုကြိုက်တော့တာပါပဲမောင်လှကလည်းနည်းနည်းရရတော့မဟုတ်ပါဘူးလူသက်မှုတစ်ခုနဲ့တရားစွဲခံရပြီးထောင်မှလက်ဝိတ်တင်ခဲ့တဲ့အတွက်တုံယုံလူကသူနဲ့မရှင်ရဲကြပါဘူးအမှန်ဆုံးသန့်ကြည့်တော့သူဖြစ်တဲ့လူသက်မှုကရည်ရတယ်တရင်ကျိုးရာသီမှာအပျော်လွန်ပြီးဗျောက်အိုးဖောက်ရာကသူ့ဖောက်လိုက်တဲ့ဗျောက်အိုးတန်ကြောင့်နှစ်ထပ်တိုက်ပေါ်ကနှလုံးယောဂတဲ့အဖွားကြီးတယောက်ယောဂဖောက်ချိန်နဲ့စုံပြီးခောက်ခနဲ့တည်သွားလို့ပါပဲ။ဘာပဲဖြစ်ဖြစ်လူသက်မှုဖြစ်ဖူးတဲ့မောင်လှကိုတော်ယုံတန်ယုံမရှင်ရဲကြပါဘူး။ဒါအပြင်မောင်လှကညိုညိုထွားထွားအသားများများမှုသူ့မျက်နှာနဲ့ရှင်းကြရ။ဒိဋ္ဌပုံဆိုးတာကမောင်လှကသူ့ကြည့်မရတဲ့သူဒါမှမဟုတ်လူမိုက်လက်သက်ကလေးများနဲ့တွေ့ရင်ဟေးကလောင်းထိုင်ထချင်းတရားလုံဆန်းဆိုတာမျိုးကကြောသေးတာ။ဒါကြောင့်တရက်ကွက်လုံးကမောင်လာနဲ့မတွေ့အောင်ဝေးဝေးရှောင်ရတယ်။ကဲမောင်လာကမျိုးမျိုးအနာကတ်နေပြီ။ဘသူကမျိုးမျိုးအနာကတ်ရဲတော့မှလဲ။အားလုံးအတွက်တုံလုံးစရာဖြစ်တဲ့အပြင်မျိုးမျိုးတို့လည်းခြောက်ခြားစရာတည်င်းပါပဲ။ပူဆိုးတာကမောင်လာဟာမျိုးမျိုးတို့စေကန်းဝါမှာအမြင်ရှိနေတဲ့အပြင်စေကန်းရှိဖြစ်ရှောင်လာတဲ့လူမှန်သမျှကိုပါဝါပြပြီးနှိပ်စက်နေတယ်လို့စေကန်းဝန်တော်လူမကတ်တော့တဲ့အထိဖြစ်ရရှာတော့တယ်တခါကဆိုအချင်းကြီးတော်တော်ဆိုးပါတယ်စီကန်းနဲ့ဝင်လာတဲ့လူတယောက်ကိုမောင်လာကဖြုံးဆိုပြည့်ရပြီမင်းကဘသူကစီကန်းနဲ့ဝေခိုင်းတာလဲဘသူကခေါ်လို့ဝင်လာတာလဲဆိုပြီးရန်ရှာတော့တယ်အမှန်တော့အဲ့ဒီလူကမျိုးမျိုးရဲ့ကြောင်းတဲ့ဘက်ဆရာဝန်လူငယ်တူပါပဲမျိုးမျိုးဝင်တားမှပြည်သနာကပြီးသွားပါတော့တယ်အဲ့ဒီနောက်ပိုင်းမောင်လာကပို့ပြီးဂျိုးကြွာလာတော့တယ်မျိုးမျိုးစီကန်းကအိမ်ပြန်ချင်းအနောက်ကတကောက်ကောက်လိုက်နေတဲ့အပြင်မျိုးမျိုးစီကန်းရဲ့အဝင်ဝမှာတဏီကုံငုတ်တုတ်ထိုင်နေတော့တာပါပဲမျိုးမျိုးခမရလဲစိုင်ပြောင်းမှုကြိုးစားပါသေးတယ်ဒါပေမဲ့မောင်လာရဲ့အတင်းကျပ်တားမြစ်မှုသူ့ကိုယ်တိုင်မလစ်လက်အောင်အမြဲစောင့်ကြည့်နေမှုတို့ကြောင့်အခွင့်မသာခဲ့ပါဘူးစီကံပြောင်းမှုအချိန်10မိနစ်ပဲရအောင်တော့မောင်လာမရှိတဲ့အချိန်10မိနစ်ဆိုတာမရှိခဲ့ပါဘူးဒါဟာစဉ်းစားကြည့်မယ်ဆိုရင်အင်မတန်ဆိုးဝါးလွန်းတဲ့အချိန်တွေပါလုံးဝကိုဂျင်းနဲ့ဂျက်ထဲကသူ့ကိုယူလိုက်မှနားအေးရမယ့်အချိန်တွေမျိုးကိုရောက်နေတော့ဒါပါပဲဒါပေမဲ့အားလုံးထင်သလိုမဖြစ်လာပါဘူးနေ့တစ်နေ့ကအစားပြုလို့မောင်လာလိုပဲမျိုးမျိုးနောက်ကိုကုတ်ကုတ်ချောင်းချောင်းလိုက်နေတဲ့လူတယောက်ပေါ်လာပါတော့တယ်သူ့နာမည်ကဇင်ထွေးလို့ခေါ်ပါတယ်ဇင်ထွေးကလည်းနည်းနည်းရရတော့မဟုတ်ပါဘူးရက်ွက်ထဲမှာတော့လက်တိပုံဇင်ထွေးဆိုရင်မသိသူတော်တော်ရှားပါတယ်သူကမောင်လာလိုပေါ်ပေါ်ထင်ထင်လူမိုက်မဟုတ်ပေမဲ့အလစ်ချောင်းရဲ့ရာမှာနာမည်ကြီးသူတယောက်ပါအဲ့ဒီကောင်ကိုပဲမျိုးမျိုးဘလို့မျက်စာပစ်လိုက်တယ်မသိပါဘူးမျိုးမျိုးနဲ့မောင်လာနောက်ဇင်ထွေးခွေးတကောင်လိုအချိန်ဖြုန်းကပ်ပါနေတော့တယ်ဇင်ထွေးကပ်ပါနေတော့မောင်လာခင်ဗျာကြောမလုံးဖြစ်နေရပါတော့တယ်ဟုတ်တယ်လေဇင်ထွေးဆိုတာကလည်းလူချောင်းရဲ့နေရာမှာနာမည်ကြီးကိုဒဲရှင်ဘိုးကလည်းဇင်ထွေးရရှောင်နေတော့သူခင်ဗျာလည်းအေးပြတ်အစားပြတ်နဲ့နေရခန့်နေပါတော့တယ်ဟိုကောင်ပဲချင်းချောင်းရိပ်မလဲကကြောက်ရတာကိုဒါပေမဲ့ရက်ကွက်ဖျားပွဲဖြစ်ခန့်ဒီတည့်ရမှာတော့မောင်လာနဲ့ဇင်ထွေးမျက်နှာချင်းဆိုင်တွေ့ကြပါတော့တယ်တွေ့တာကလည်းမျိုးမျိုးရဲ့စီကန်းဝတက်တက်မှပါလူဘဝတဲ့မောင်လာကတည်တဲ့အတိုင်းပဲဟေးကောင်ငစင်းရန်လာအောင်ဇင်ထွေးရဲ့နာမည်နောက်တစ်မျိုးပါဘာလို့ဖို့လဲကိုဟိုကောင်ကရိုးရိုးသေးသေးပြန်မေးပါတယ်။ဘာလို့ဖို့တွေပါလဲမင်းအနေနဲ့ငါးရှည်လာပြီးထိုင်ထအခါ900လောက်ဆန်း။စဉ်းစားကြည့်ဦးမြာကိုကြီးစားရှည်ဘယ်သူကဒီလိုအောက်ကျနောက်ကျခံသူဘယ်ရှိပါမလဲ။ကျွန်တော်မှဘာဖြစ်ရှိလို့လဲအကိုဟေးကောင်အပြည့်ရှိတာတွေမရှိတာတွေပြောအောင်နေနဲ့ငါကလှုပ်ဆိုလို့ဒါပဲဒီအချိန်မှာပဲမျိုးမျိုးထွက်လာပြီးကိုမောင်လာရှင်လွန်းလုံးပြီလူတွေကိုရှင်အဲ့ဒီလိုအနိုင်ကျင့်မှုမကောင်းဘူးရှင်တကယ်တတ်သိရှိရင်ရက်ကွက်ဖျားပွဲမှာရှင်နဲ့ဇင်ထွေးတယောက်ချင်းထိုးမလားပြောဒီကောင်လားငါနဲ့ထိုးမှာဘာမှမသိရင်မပြောပါနဲ့မျိုးလေးရမောင်လာဆိုတာကလည်းလက်သည့်အထိုးကောင်းပြီပဲနောက်ပြီးဇင်ထွေးနဲ့မောင်လာကလူကောင်ချင်းကိုတဝက်လောက်ကွာတာဘလို့လို့ထိုးလို့ရမှာလဲဟုတ်ဘူးလားဒါကမျိုးမျိုးကမရဘူးဒီမှာဇင်ထွေးရှင်သူ့ကိုလက်ဝဲဇင်ပေါ်မှာမထိုးရဲဘူးလားပြောဟူဟူဟူလေးဘလို့လဲဆိုတော့တော်ပြီးတော်ပြီးရှင်ကိုအားကိုးလို့ရမယ်မှတ်လို့ပေါင်းခဲ့တာအခုတော့အဲ့လိုမဟုတ်ပါဘူးမျိုးမျိုးကထိုးစီခြင်းအခုဇင်ထွေးထိုးပါမယ်မျိုးမျိုးစိတ်ကောက်ဟန်နဲ့တစ်ချက်မူလိုက်တာနဲ့အချင်းတွေကချက်ချင်းပြောင်းသွားတယ်ပြိုင်ပွဲကချက်ချင်းဖြစ်တော့မယ်အနေထားကဲ
ဒါဆိုရှင်တို့နှစ်ယောက်ရက်ကွက်ဖျားပွဲမှာရှင်ဖို့သာစဉ်းစားပြီးတော့နိုင်တဲ့လူကဒါဝန်မောင်လာကစောရကတက်တယ်မျိုးမျိုးကလည်းမျက်နှာလေးချိုးပြီးကျမစဉ်းစားမိလေမောင်လာလှစ်ခနဲ့ပျောက်သွားတယ်သိပ်မကြောက်ပြန်ရောက်လာတယ်တဲအကြီးတခုရဲ့လက်ဝိအိတ်ရဲ့အာကစားဝတ်စုံရဲ့တခါတည်းတဲချလာတာပြီးတော့စေကန်းဝမှာတဲအိတ်ချပြီးတော့ကိုကျင့်တော့တာအဲ့ဒီအချိန်ကစားပြီးမောင်လာကိုစေကန်းဝမှာတဲအိတ်ထိုးနေတာနင်းနင်းညံ့ညံ့တွေ့ရတော့တာပါပဲသူ့လိုပဲသိပ်မကြောက်ခင်ချိန်မှာဇင်ထွေးတယောက်ဝဘိုးဝါးတွေတခွန်းခွန်းနဲ့ထိုးခွဲနေတယ်ဆိုတဲ့သတင်းလည်းထွက်လာပါတော့တယ်။ဘယ်ဝဘိုးဝါးတော့တဲ့လေးကျင်နေရာရဲ့တော့မသိဘူး။မြင်မြင်သက်သေတချို့ကတော့ဇင်ထွေးတယောက်။ဒီနေ့ကိုဝဘိုးဝါး90လောက်မကွဲရင်ထမင်းမစားဘူးဆိုပဲ။ယနေ့အထူးသီးသန့်စိန်ခေါ်ပွဲအချစ်လူပွဲအင်္ဂလိပ်လက်ဝီကျော်မောင်လာနဲ့မြန်မာလက်ဝီကျော်ဇင်ထွေးတို့ရေကုန်ရေကန်စိန်ခေါ်ပွဲကွဲရှုံးမပါကြောက်ရှုံးဖြစ်တာဆုံးဖြတ်မယ်။အဲ့ဒီတော့ကရက်ကွက်ဖျားပွဲမှာစလုံးကြီးကြီးတွေနဲ့ကြီးညာတာလူစိတ်ဝင်စားမှုအခမ်းအနားဆုံးပွဲပါပဲ။နေအောင်လုံးကလည်းထိမ့်သိလူမိုက်တွင်မှုပွဲဖြေကိုလူတိုင်းသိကျင်နေရတယ်။စုချင်းငွေကလည်းနဲတာမှတ်လို့နိုင်တဲ့လူကဆရာဝန်မှယောက်ျားဖြစ်မှလေ။တစ်သလုံးလှုပ်ကျွေးမဲ့လူတစ်ယောက်ရမှဆိုတော့ဒါလောက်များတဲ့စုချင်းကြားတော့မကြဘူးပါဘူး။ယော်ဒီမှာကျင်းပတတ်တဲ့လက်ဝေပွဲအကြောင်းလေးပြောပြရစီ။ယော်ဒီကလက်ဝေပွဲကအခုကျင်းပနေတဲ့လက်ဝေပွဲတွေလိုမဟုတ်ပါဘူး။ကျိုးဝိုင်းတိုင်းနှစ်ယောက်ရှိပါလေ။ထိုးတတ်တဲ့လူနှစ်ယောက်ကိုတားနိုင်ဖို့ပါထိုးတာကလည်းခုခေတ်လို3မိနစ်ထိုး3မိနစ်နာမဟုတ်ပါဘူးလက်ဝေးသမားများဟာတချီပြည့်ဖို့3လထိုးရပါတယ်တလားဆိုတာကလည်းဒိုင်းနေစိတ်ကျင်နေမှုမရှိအောင်လဲသွားမှတလားပါအဲ့ဒီလိုတလားရဖို့လက်ဝေးသမားတွေကအနည်းဆုံး3မိနစ်လောက်ထိုးရပါတယ်3လပြည့်မှတချီဆိုတော့လက်ဝေးသမားတွေဟာတချီပြည့်ဖို့အနည်းဆုံး6မိနစ်လောက်ထိုးကြရပါတယ်ဒါဘူတော်လက်ဝေးသမားဟာတပွဲတစ်ပွဲကို5ချီကနေ12ချီ13ချီထိထိုးကြပါတယ်အဲအဲ့လိုစနေချီ73ချီထိုးလို့မှအနိုင်ရှုံးမပေါ်ရင်ရေကုန်ရေကန်ဆက်ပြီးထိုးရပါတယ်။မဝါမကူရေမရှူခြင်းလို့လည်းခေါ်ကြပါတယ်။ရေကုန်ရေကန်ထိုးတဲ့အခါမျက်နှာကိုပဝါနဲ့တောင်တုပ်လို့မရသလိုရေကိုဆိုလဲတောက်ဖို့မပြောနဲ့နှာခေါင်းနဲ့တောင်ရှူခွင့်မရှိပါဘူး။ဒါကတော့တရေဖြစ်အောင်ထိုးတဲ့ပွဲတွေတော်တော်များများကြီးခဲ့ပူပါတယ်။ကဲအခုထိုးမယ်မောင်လာနဲ့ဇင်ထွေးတို့ပွဲကပဝါမကူရေမရှူခြင်းရေကုန်ရေကန်ထိုးကြမလဲ။ဒါထက်ပိုထိုးတာကရေကုန်ရေကန်ထိုးတဲ့သူများဟာတယောက်ယောက်ကွဲသွားရင်ဆရာဝန်ရဲ့စီစစ်ချက်အရဆက်လက်ထိုးတက်ဖို့မသင့်တော်ဘူးလို့ဆုံးဖြတ်ရင်အရှုံးပြရပါတယ်အခုမောင်လာနဲ့ဇင်ထိုးတို့ပွဲမှာကွဲရှုံးဆိုတာမပါဘူးလဲလဲကွဲကွဲကာယကံရှင်ကအရှုံးပြမှသာရှုံးမဲ့ပွဲစဉ်မျိုးဖြစ်ပါတယ်ဒါကြောင့်လူတွေကလည်းသူတို့ပွဲကိုပဲအတင်းစိတ်ဝင်စားနေကြတော့တာတခြားပွဲတွေကလည်းလက်ဝဲကြိုးတွေထိုးပါရဲ့ဒါပေမဲ့မောင်လာတို့ပွဲလောက်ကြီးကျင်သူမများဘူးဖြစ်နေတယ်စဉ်းစားကြည့်လေရက်ွက်လူမိုက်တွေဖြစ်ကြတဲ့အပြင်အဲ့ဒီလူမိုက်ကြီးတွေကအတန်းနှလုံးကိစ္စနဲ့သူ့နိုင်ကိုနိုင်အပြန်ကျဲကြမယ်ဆိုတော့ကိုဟုတ်လာပါပြီလာပါပြီခင်ဗျာအင်္ဂလိပ်ဘောက်ဆင်လက်ဝီကျော်မောင်လာဖြစ်ပါတယ်ကောင်းဆိုတန်ကမောက်ဂျိုးပေါက်မှကြောက်မယ်ဆိုတဲ့မတထောင်တကောင်ပွားပါဟုတ်ကဲ့စင်ရင်ညာဘက်တော့မှနေရာယူတာဆူနေတာကတော့လာကလေးကိုလက်ဆွဲဆင်ပေါ်တရဲတဲ့ဇင်ထွဲဖြစ်ပါတယ်ပရိသတ်များအားပေးကြပါခင်ဗျာလက်ခုတန်နေစီညံသွားတယ်သူတို့နေအောင်စင်ပေါ်တက်လာတိုင်းနဲ့လူတွေပွဲကြည့်ပြေးတတ်တယ်စင်နောက်ကိုတိုးဝင်းကြကုန်တယ်ဟုတ်ပြီခင်ဗျာစင်ရဲ့နေတောက်မှာနေရယူတာဆူနေတာကတော့မောင်လဖြစ်ပါတယ်မောင်လကသူ့အသားမဲမဲပေါ်မှာဘောင်းမီအနီကြီးဝတ်ပြီးလက်ခမောင်းခတ်တယ်ဖြောင်းဖြောင်းမြည်တန်ကြီးကိုပြိတက်ကအာရပါရလက်ခုလဝါတီအားပေးကြတယ်ဒါဝင်မောင်လကအာရပြီးမျိုးမျိုးရှိရာစေကန်ဘက်ကိုဖလိုင်းကစ်လှမ်းပေးတယ်အကြောင်းသေးတဲ့ပြိတက်ကအေးကနေအော်တန်ရှန်ထွက်လာတယ်ဒီကြတဲ့လက်ဝေးရေးရပြန်ရင်ဘောင်းမီကျုံးမလို့ဖြစ်တာနဲ့ဘောင်းမီဆွဲတင်တော့လူတွေကလည်းဝိုင်းဟာကြတာပေါ့စင်ရဲ့အပြာတော့မှနေရယူတာဆူနေတာကတော့နွားထိုးနွားလဲဝါထိုးဝါကွဲမှုစင်ပေါ်နေရယူရတဲ့ဇင်ထွေးပါပရိသတ်လက်ခုပ်တန်များကစူညံသွားဇင်ထွေးကအနောင်စာကြီးပြောတာဟုတ်မဟုတ်သူ့လက်သည်သူပြန်ကြည့်တယ်နောက်ဖြစ်နိုင်တယ်လို့ယူဆလို့လားတော့မသိဘူးသူ့လက်သည်ကိုနှစ်ချက်သုံးချက်လောက်လေထဲဝှေ့ရန်ကြည့်တယ်လက်သည်ကလေထဲကိုဝှီးနေဖြတ်သန်းသွားတယ်ကဲညီလေးဝိုင်းတောင်းကရှင်းမယ်ဝိုင်းလင်မှာတင်းမယ်အနောင်စာရဲ့ကျင်ညာတဲ့အတူမျိုးမျိုးရဲ့စေကန်းရှိဂျေကားတစီရွှေကနေထိုးဆိုင်လာတယ်နှစ်ယောက်လုံးကဂျေကားကိုမြင်တယ်အစင်အစ်ဖြစ်ရင်လှုပ်မယ်ဟိုင်းယာစင်ယောက်ကသူမထိုးရတိုင်းမြောက်ပေးနေကြအနောင်စာကညာတဲ့ဖေးတယ်နှစ်ယောက်လုံးဝိုင်းလင်မှာတီးတယ်ဂျေကားကစေကန်းဝါကိုဖင်ထိုးနေတယ်ဒိုင်းနှစ်ယောက်လုံးကလည်းအစင်အစ်ဖြစ်မဖြစ်မေးတယ်လှုပ်ပါပြီဗျာမောင်လာနဲ့ဇင်ထွေးဇင်ထွေးနဲ့မောင်လာဒူးပြန်တဖူးမှန်ရင်ဟက်ကအဲလေဟက်တက်ကွဲသွားမှာတော့ဟိုင်းယာညာတန်ပီးတဲ့နဲ့အတူမျိုးမျိုးကစီကနေကပစ္စည်းတွေတစ်ခုပြီးတစ်ခုဂျက်ကားပေါ်တင်းနေသည်ဂျက်ကားမောင်းလာသူကလည်းကူတယ်ပင်းနေသည်ဒါကမောင်လာကမြင်တော့လက်ဝဲစင်ပေါ်ကစင်ပြေကိုလှုပ်တယ်တိုင်ကလည်းအသင်းပြန်ဆွဲပြီးဝိုင်းလင်မှာပြန်တဲတယ်မဟုတ်သေးဘူးလေဟိုမှာဟိုမှာ
ပြေးပြီအဲ့ဒီလိုမလုပ်ပါဘူးလေရေကုန်ရေကန်ထိုးရမှာအဆကလေးကကြောက်ရင်မထိုးနဲ့လေကြောက်လို့ပြေးတာမဟုတ်ဘူးအခုဟာကဆရာကြီးဘိန်းပေါင်းဆိုင်းဝင်းကဘိန်းပေါင်းတီးတယ်ဇင်ထွေးကဘူးမသိဘာမသိအတင်းဝင်ပြီးစွတ်ထိုးတယ်အဲ့ဒီတော့မှမောင်လာလေးမှွန့်ထိုးပြီးမအီးပြီးလေးငါ့ကိုထိုးတယ်ပေါ့လေဟုတ်လားဆိုပြီးအတင်းပြန်လိုက်ထိုးတယ်ဟာသူသတိရလို့ပြန်ကြည့်လိုက်တော့မျိုးမျိုးကစီးပြီးယူတွေလူနာတင်တဲ့ဂဒင်းနေတောင်တင်ပြီးနေပြီဟင်ဒါဆိုစဉ်းစားမိပြီစင်အောင်စင်ပြေဖို့လုံတော့ဒိုင်းကလည်းသူ့ကိုအတင်းပြေးဖန်တယ်ဇင်ထွေးကလည်းအလေချောင်းရိုက်နေကြကောင်းပြီးရှုပ်ရှက်ရှက်ရှက်ဖြစ်နေတဲ့အချိန်မှာပဲခွန်းခွန်းနဲ့အတင်းဝင်သမားတော့တယ်မောင်လာကလည်းမှွန့်ထူပြီးဟင်မေပြီးလေးလာပြန်ပြီးလက်သီးကဆိုပြီးတတိလက်လွတ်ပြန်လိုက်ထိုးတယ်ဇင်ထွေးကရှောင်ပြီးစင်တော့မှသွားလဲအိမ်နေလိုက်တယ်ဒါတော့မောင်လာကကံမဲလို့တော့ဒိုင်းကတားတယ်ဝိုင်းလေမှပြန်တင်တယ်မျိုးမျိုးကမောင်လာရဲ့သက်အကြီးဖြုတ်ပြီးကောင်းကိုတင်လိုက်တယ်ဒါကိုမြင်တော့မောင်လာကဟိုင်ငါဟာပါကုန်ပြီပါကုန်ပြီမောင်လာစင်ပေါ်ကပြေးစင်မှုလှုပ်တယ်ဒိုင်းကအတင်းဝင်ဆွဲတယ်ဇင်ထွေးကလည်းအလစ်ဝင်တမပြန်တယ်မောင်လာအတင်းပြီးဇင်ထွေးကိုပြန်လိုက်ထိုးတယ်ဇင်ထွေးကရှောင်းတလို့လို့ဘာလို့လို့နဲ့စင်တော့မှသွားလဲအိတ်လိုက်ပြန်တယ်ဝိုင်းလေမှပြန်တယ်တဲ့ဂျကားကလေးဝူးကနေမောင်းထွက်သွားတယ်ကဲပထမချီပြီးဆုံးသွားပါပြီအသေးကောင်းလို့ပွင့်တောင်းထားတဲ့မောင်းနေပါခင်ဗျာမောင်လာမတင်ငါစိတ်နဲ့လှန့်ကြည့်လိုက်တော့ရှိနေတယ်မျိုးမျိုးကစေကန်းဝါမှာပြုံးပြုံးကြီးရက်နေသေးတယ်အဲ့ဒီတော့မှမောင်လာလည်းတက်ပြင်းချနိုင်တယ်လေမျိုးမျိုးမညာပါလားတော်ပါသေးရဲ့ဆိုတဲ့အသိစိတ်နဲ့အားရတက်လာတယ်ဇင်ထွေးကိုအပိုင်ထိုးပြီးနိုင်ငံခြားရုပ်ရှင်တွေကလို့စင်ပေါ်မှာမျိုးမျိုးကိုပခုံးတန်းတင်ပြီးဂုံယူမယ်လို့စိတ်ကူးရင်လိုက်သည်မိန်းမလည်းစက်ကူစုပ်တွေပါလိကျဲ့ပေါ့စက်ကူစုပ်တွေကမျိုးမျိုးလဲပျော်သူလဲပျော်ပေါ့ပြီးရင်အိုးဘာလျှောက်တွင်းနေမှမသိဘူးရှက်ပါတယ်မောင်လာကြက်သိန်းတွေတစ်ဖြည်းဖြည်းထပြီးရှက်ပြုံးကလေးတောင်ပြုံးမိတယ်ကဲဒုတိယချီဝိုင်းလေမှာပြန်တင်မယ်ဂျေကားကဝူးကနေပြန်ထိုးဆိုင်လာတယ်မောင်လာနဲ့ဇင်ထွေးမျက်နှာချင်းဆိုင်မြင်တယ်မောင်လာကညာဘက်မျက်နှာတစ်ချမ်းဖူးယောင်ပြီးဇင်ထွေးကနှစ်ဖူးမှအာလုံးသီးကြီးတီးနေပြီဒီချစ်ကဘာလာပြန်လှုပ်တာပါလိမ့်မောင်လာရဲ့အတွေ့ကဲအစင်သည်ဖြစ်ရင်ပြန်လှုပ်မယ်ဟာယာဇင်ထွေးကမောင်လာတစ်ချက်အလင်းမှာတခွန်းခွန်းနဲ့ဝင်ထိုးတယ်မောင်လာလည်းတင်းပြီးအတင်းပြန်ထိုးတယ်ချစ်ကမောင်လာသူကကတောင်းမြောင်နေအောင်ကြိုက်ပြီးစေကန်းခေါင်မိုးပေါ်တက်သွားတယ်ထိုးပြီခင်ဗျာနွားထိုးရင်နွားလဲဝါထိုးရင်ဝါကွဲပါခင်ဗျာအခုံပြန်အသခုတ်နောက်မဆုတ်ကြပါဘူးခင်ဗျာဟာယာခေါမိုးပေါ်ရောက်နေတဲ့လူကလည်းသူ့တေကိုစင်ပြင်းတစ်ပြည့်ခွာနေတယ်ပြီးတော့ဂျက်ကားပေါ်တစ်ပြည့်ပြည့်တွန့်ချတယ်ဟင်ဟင်သူ့တေတော့ခွာကုန်ပြီသူ့တေတော့ခွာနေပြီဒါကိုမြင်တော့မောင်လာမျိုးလုံးပြူပြီးစင်ပေါ်ကပြေးဖို့လှုပ်တယ်ဒိုင်ကလည်းထုံးစံတိုင်းမှာအတင်းလိုက်ဖမ်းတယ်ဇင်ထွေးရလဲစင်တော့ကနေမောင်လာဖင်ကိုဖြောင်းနေပိတ်ကန်းတယ်ဟင်မင်းကငါဖင်ကိုပိတ်ကန်းတယ်ပေါ့လေမေပြီလေမောင်လာတင်းပြီးဇင်ထွေးကိုပြန်လိုက်ထိုးတယ်ဇင်ထွေးကရှောင်းတလို့ဘာလို့လို့နဲ့စင်တော့မှသွားလဲအိမ်နေလိုက်ပြန်တယ်ယောက်ျားကွာနော်ဝိုင်းလင်မှာတီးမယ်ဟိုလူကထုတ်တန်းနေတချောင်းကြီးရိုက်ဖြစ်ုံနေတယ်အနာစာမရှိအောင်အတန်ကစာမကွေးအောင်အသေးချစိမ့်မြင်နေပြီလှုပ်တယ်မြို့မြို့ကတော့ဘာတွေသဘောကျတယ်မသိဘူးပြုံပြုံကြီးကြည့်နေတယ်ဟိုလူကရက်မာတွေစင်တန်းတွေကိုဖြုတ်နေပြီမောင်လာဖျားမောင်လာခင်ဗျာစင်ပြေလို့လည်းမရဒီတိုင်းကြည့်နေရင်လည်းအချင်းနေမလှတော့တာမို့ဘာလို့ရမဲမသိဖြစ်နေတယ်နောက်မှာအကြံရပြီးပြေးလုံတယ်လို့ဘာလို့လို့နဲ့ဇင်ထွေးကိုပြေးဖက်လိုက်တယ်ပြီးတော့အနာကက်ပြီးဟေးကောင်ငါစင်ရအချင်းနေမကောင်းဘူးကွာအာမျိုးအာစော်တာသူစကားမဆုံးဘူးဇင်ထွေးကသူ့မျက်ခွက်ကြီးကိုခေါင်းနဲ့တဆွတ်ဆွတ်မြည်အောင်တိုက်တယ်မောင်လာကလည်းလူမိုက်မဟုတ်လားအသားနာတာနဲ့ကြံတာမိတ်ပြီးဇင်ထွေးနောက်စိတ်ကိုအင်းဟာဟုညာတယ်ပိတ်ပြီးတရောင်နဲ့ပြန်တွတ်တယ်ဒိုင်ဝင်ဆွဲတယ်အနောက်ဖက်ကိုမထိုးမိဖို့မောင်လာကိုသတိပေးတယ်ပြီးတော့ဝိုင်းလင်မှာပြန်တင်တယ်အဲ့ဒီချိန်ကျတော့စေကန်းနဲ့ရလူခေါင်းတိုင်ကိုပါဖြုတ်နေပြီတိုင်ကိုအနာစာမရှိအောင်တိုင်ပက်ပက်လေးမြေပြန်တူးပြီးရော့ရွာကလေးကိုဖြုတ်နေတာမောင်လာမျက်ရည်ဝိုင်းသွားတယ်သူ့ဖြစ်ကဆက်ထိုးရင်လဲဟိုဟာပြေးပြီသူ့ဆင့်ပြင်းရင်လဲဟိုကောင်ကလက်သီးနဲ့ဝင်သမားလိုက်ဖင်ပိတ်ကန်လိုက်လုံးမယ်မျက်နှာချင်းဆိုင်လက်သီးနဲ့ထိုးတာကမှတော်သေးအနောက်ကနေဖင်ပိတ်ကန်တာသူ့စိတ်ဆိုးဆုံးပဲခုနကတချမ်းနဲ့တည်းအသေးလေးမှမျက်ခနဲမျက်ခနဲဖြစ်သွားတယ်ထိုးပါတယ်ထိုးပါတယ်အချစ်လူပွဲမှုတဲကြီးမဲကြီးကိုထိုးပါတယ်ဟာယာကာလနာတိုင်းကလည်း तू မထိုးရတိုင်းကိုစွတ်អော်နေတော့တာပဲអော်တယ်နေလဲနားထဲမှာសុញ្ញានနေတယ် तू ထိုးနေတာထီလားမထီလားတော့မသိဘူးတစ်ဖက်ပိတ်နေတဲ့မျက်လုံးကမျက်ရည်တွေဝိုင်းနေသေးဆိုတော့စဉ်းစားတာကြည့်ဟိုကောင်ဇင်ထွေးကိုလည်းညှိမြစင်ပေါ်ကပြေးစင်လည်းမရနဲ့တတိလက်လွတ်ကိုလုံနေမိတော့တာပါပဲနားမယ်ခင်ဗျာဒုတိယကြီးနားမမယ်
အနောက်စားကျင်းညာတန်တဲ့သူဂျေကားကလေးဝိုးကနေအော်တန်ကြားရတယ်။ကားရှိကမ်းမှာသဖင်တလွန့်လွန့်နဲ့ပြုံယုံကြီးပါသွားတဲ့သူတို့ရဲ့နတ်မိပဲ။အနိုင်ရရဲ့ပခုံးပေါ်ထန်းတင်မဲ့စက်ကူစုပ်တွေကျဲပြီးအောင်မွေးဆင်မယ်လို့စိတ်ကူးထားတဲ့အလှပါကေ။ကုမျက်စီရှိမှလည်းသူများပြောင်းကြီးဝင်သမသွားတာတွေ့လိုက်ရတယ်။အရင်စေကန်နေရာလေးကိုပြန်ဝေ့ကြည့်တယ်။ပတိကွန်းအဆုတ်ပြက်ကလေးတောင်မကြံခဲ့
စဉ်းစားကြည့်လေတသက်လုံးမွေးလာတဲ့ချက်ကို့မျက်စိရှိတယ်သူများရိုက်သက်သွားတာဒါဟာကဘာကျော်စစ်တူရင်သမားနှစ်ယောက်ကိုတပြိုင်တည်းကစားသွားတဲ့မိန်းကလေးရဲ့ကစားကွက်နဲ့အတူတူပါပဲမိန်းကလေးတွေမှာတာမန်မမြင်နိုင်တဲ့လှုပ်ဝက်တိုက်ကွက်တွေအများကြီးရှိနေတယ်ဆိုတာပါပဲဩမောင်လောက်ခင်ဗျာဖူးလို့ရောင်လို့ဇင်ထွေးခင်ဗျာလဲနန်ယိုးတွေနှိမ့်လို့ရှင်ပြန်ရတာကသူတို့နှစ်ယောက်နိုင်သွားတာကနောက်တယောက်ဒီလိုပါပဲခုခေတ်မိန်းကလေးတွေအကွက်ရွှေ့လို့ကောင်းကြပါတယ်ဩစပွန်ဆာတွေစပွန်ဆာတွေခေတ်ကူကစပွန်ဆာခေတ်ဆိုတာကိုဗျမိန်းကလေးတွေများအဝတ်စားစပွန်ဆာကားစပွန်ဆာတိုက်ခန်းစပွန်ဆာတယ်လီဖုန်းစပွန်ဆာနဲ့ဘာမှဝယ်မထားရင်တောင်စင်ပေးမဲ့စပွန်ဆာတွေကအများသာဒါကြောင့်ကိုတယောက်ထဲလို့လည်းမထင်လိုက်ပါနဲ့ကဲအခုတော့ကိုလူကောင်းမှုနဲ့ကောင်းမလေးကနာမည်ကြီးတယောက်ဖြစ်လို့နေပါပြီဝမ်းမသာပါနဲ့ဦးသူပဲကိုအကွက်ထွက်ရွှေ့နေလဲဆိုတာလေ့လာကြည့်ပါဦးမိန်းကလေးတွေနဲ့မာယာကိုသိရင်လူလောကစာမွေးပွဲမှာအမှတ်90နဲ့ဂုံတူးတန်းနေပါပြီ